ဒီကနေ့ဆောင်လာဆက်ရှိတဲ့နေ့မှာရန်ကုန်မြို့မှာရှိတဲ့စမ်းကြောင်းနယ်ကြီးမြေနိုင်မြို့နယ်များမှာလေပြင်းတိုက်ခိုက်မှုကြောင့်တပ်ပင်အချို့လေကြခဲ့ရာတပ်ဆိုင်ရာကရှင်းလင်းမှုများပြုလုပ်ခဲ့ရပါတယ်။ဒီကနေ့နေ့လယ်တနင်္ဂနွေနေ့ဆက်ချောင်းမနစ်အချိန်ခါမှာစမ်းကြောင်းမြို့နယ်လင်းလုံမြောင်ရွက်ကတရံဝန်နှစ်လမ်းမှာလေတိုက်ခတ်မှုကြောင့်တပ်ပင်လေကြကလမ်းပိတ်ဆုံးမှုဖြစ်
အဲ့လိုတပင်လဲကြမှုမှာခြေကြိုက်တရာရရှိခဲ့ခြင်းမရှိကြောင်းစုံစမ်းသိရှိရပါတယ်။တောက်ပြင်းနေလည်နှစ်နာရီခွဲအချိန်ခန့်မှာကြီးမြင့်နိုင်မြို့နယ်အထက်ကြီးမြင့်နိုင်လမ်းကျောင်းရှိမှတ်တိုင်အနီးမှာလေတိုက်ခတ်မှုကြောင့်တပင်လဲကြကလမ်းပိတ်ဆုံမှုဖြစ်ပေါ်ခဲ့ကြောင်းမြန်မာနိုင်ငံမိသားစုတွေကထုတ်ပြန်ထားခဲ့ပါတယ်။အဲ့လိုလမ်းပိတ်ဆုံမှုကိုစမ်းကြောင်းမြို့နယ်မိသားစုကမှရှာ